Yo what's up အားလုံးပဲမင်္ဂလာပါကျွန်တော်တို့မရှိဘူးပါဒီနေ့ကျွန်တော်ရဲ့မွေးနေ့ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့မွေးနေ့မှာ Premiere Pro Beginner Course လေးတစ်ခုလုပ်ဖို့ကျွန်တော်စီစဉ်ထားရပါတော့ဆိုတော့ဒီနေ့ကအဲ့ဒီ course ရဲ့ပထမဆုံးနေ့ introduction ပြရမယ့်နေ့ပဲဖြစ်ပါတယ်ဆိုတော့ဒီနေ့ introduction မှာကျွန်တော်ဒီ beginner course ထဲမှာဘာတွေပါအောင်မယ်ဆိုတဲ့အကြောင်းနည်းနည်းလေးexplain လုပ်ချင်တယ်ပေါ့နော်ဒီနေ့ကတော့ပထမဆုံးအနေနဲ့ဘာတွေပါမလဲဆိုတော့ဒီ Premiere Pro ကိုဘယ်လို download ဆွဲပြီးတော့ကျွန်တော် setup ဘယ်လိုလုပ်ရလဲဆိုတဲ့အကြောင်းရယ်ဒီ beginner course ထဲမှာဘာတွေပါတယ်ဆိုတဲ့အကြောင်းရယ်ကိုကျွန်တော်ရှင်းပြအောင်မှာပဲဖြစ်ပါတယ်ဆိုတော့ Premiere Pro ဘယ်လို install လုပ်ရလဲဆိုတော့ကျွန်တော်ခဏနေလို့ရှိရင် tutorial video ပြသွားပေးမယ်ပေါ့နော်ဒီ beginner course ထဲမှာဘာတွေပါလဲဆိုတော့ကျွန်တော်နည်းလေးရှင်းပြပေးချင်ပါတယ်ပထမဆုံးဒီ part 1အနေနဲ့ introduction မှာတော့ Premiere Pro install လုပ်တာနဲ့ပြောရလို့ရှိရင်နောက်မှလာမယ့် episode တွေကို explain လုပ်တဲ့အပိုင်းကိုပဲကျွန်တော်ပြောရမှာပေါ့နော်ဘာလို့လဲဆိုတော့ဒီပထမဆုံးဒီ introduction video ကြီးအရင်မရှိသေးဘူးလို့ကျွန်တော်ထင်တယ်ပေါ့နော်ဆိုတော့စလိုက်အောင်နောက်လာမယ့်ဟာတွေမှာဘာတွေပါမလဲဆိုတော့ Premiere Pro ရဲ့ workspace တွေအကြောင်းကျွန်တော်ရှင်းပြပါမယ်ပြောလို့ရှိရင် workspace တစ်ခုဘယ်လိုလုပ်ရလဲဆိုတာရယ်ပြောလို့ရှိရင်ကျွန်တော်နေရာချတာတွေပေါ့နော်ကျွန်တော်အမြင်နဲ့3-3တာရှိရဲ့ workspace ပုံစံတစ်ခုပေါ့အဲ့ဒါကိုလေစင်လေးနဲ့ချပြပေးပါမယ်ပြောလို့ရှိရင်ကျွန်တော် Premiere တွေကို footage တွေဘယ်လိုထည့်ရလဲ audio တွေဘယ်လိုထည့်ရလဲပြောလို့ရှိရင်ဓာတ်ပုံတွေဘယ်လိုထည့်ရလဲဆိုတဲ့အကြောင်းရှင်းပြပါမယ်ပြောလို့ရှိရင်ကျွန်တော် timeline ပေါ်မှာဘယ်လို sequence ဆောက်ရလဲအဲ့ဒီ sequence မှာကျွန်တော်တို့ရဲ့ footage တွေကိုဘယ်လိုထည့်ရလဲပြောလို့ရှိရင်ဘယ်လိုမျိုး rough cut လုပ်ရလဲအကျန်းဖြတ်တဲ့ဟာတွေကိုကျွန်တော်ရှင်းပြပါမယ်အဲ့ဒီဖြတ်ထားတဲ့ file ကိုနောက်ဆုံး file နဲ့ runner ဘယ်လိုခေါ်ရလဲနောက်ဆုံး export ဘယ်လိုထုတ်ရလဲဆိုတဲ့ဟာကိုကျွန်တော် beginner level နားလည်အောင်တက်နိုင်ဆုံးကျွန်တော်ရှင်းပြအောင်မယ်ပေါ့နော်ဒါကျွန်တော်ရဲ့ပထမဆုံးလုပ်တဲ့ tutorial ဖြစ်တဲ့အတွက်ကြောင့်အမှားပါသွားခဲ့လို့ရှိရင်လည်းနားလည်ပေးဖို့အတွက်ကျွန်တော်မြတ်ထားခဲ့ပါတယ်ဆိုတော့ကျွန်တော်ပထမဆုံး introduction မှာပါတဲ့ Premiere Pro install လုပ်တဲ့နည်းကိုကျွန်တော်အခုပဲစလိုက်အောင်ဆိုတော့ကျွန်တော်ပထမဆုံးသုံးတဲ့ Premiere Pro ကကြတော့Premiere Pro 2019ပေါ့နော်ကျွန်တော်ရင်တော့2020 2021အခုနောက်ဆုံးထွက်တဲ့2022ထိသုံးကြည့်သေးရပေါ့နော်စိတ်တိုင်းမကြလေးရှိတော့2019အခုလောဆယ်ခဏပြန်ဆင်းတာပေါ့ဆိုတော့နောက်ပိုင်းကျလို့ရှိရင်လည်း update လုပ်နေလို့မှာပေါ့နော်ပြောလို့မရဘူးဆိုတော့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့စလိုက်အောင်ဆိုတော့ပထမဆုံးကျွန်တော်မှာ link တစ်ခုရှိရပေါ့နော်အဲ့ link ကိုဒီ YouTube video ရဲ့အောက်က description ထဲမှာဝင်ပြီးတော့နှိပ်လို့ရပါတယ်ဆိုတော့ကျွန်တော်စလိုက်အောင်Okay, I'm a human. ပြီးရင်ဒီမှာခဏဆောင်မနော် Okay, link. Okay အဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာဒီ download ခလုတ်လေးကိုနှိပ်ပြီးဆိုရင် download ဆွဲအောင်မှာဖြစ်ပါတယ်။မှာ download anywhere ကိုနှိပ်လိုက်ပါတော့ဆိုတော့ဒီမှာဒီ step download နှိပ်လိုက်ပြီးဆိုရင် download ဆွဲအောင်မှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကကြောက်ဒီမှာ download ဆွဲရတဲ့ file ရှိလို့ download တော့မဆွဲတော့ပါဘူးပထမဆုံးရေးကြည့်ရအချက်ကဒီ internet ပေးရမယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီwindow ကျွန်တော်တို့ဒီ credit သုံးလို့ရှိရင် virus software ကိုပေးဖို့လိုပဲပေါ့နော်Windows 10မှာကြောင့် auto virus protection ပါတယ်ဆိုတော့ကျွန်တော်အဲ့အကိုခဏလေးပိတ်ပေးလိုက်ပိတ်ပေးပြီးလို့ရှိရင်ကျွန်တော်ဆောနာdownload ဆွဲရတဲ့ file ကို right click ထောက်ပြီးတော့ဒီ run as administrator ကိုနှိပ်လိုက်ပါနှိပ်ပြီးတော့ရှိခဏဆောင်းမှုအောင်ရှိရင်ဒီမှာ okay ကိုနှိပ်လိုက်ပေါ့နော်အဲ့ဆိုလို့ရှိရင်သူအလုပ်လုပ်နေလိမ့်မယ် okay ဒီနေရာရောက်လာလိမ့်မယ်ပေါ့နော်ဒီနေရာရောက်လာလို့ရှိရင်အရင်ဆုံးဒီ box လေးကို check click နေပြီးလိုက်ပြီးတော့ရှိရင် install နှိပ်လိုက်ပါလုပ်ပေါ့ရှင်သူ့မှာနဲ့လှုပ်နေလိမ့်မယ်ပေါ့နော်အဲ့အလုပ်လုပ်တာတွေကိုခဏဆောင်လို့ရှိရင်ရပါလိမ့်မယ်ဆိုတော့ဒီဘိုင်းလေးပြအောင်တော့ခဏဆောင်ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ချက်တော့တိုင်းလေးတွေသွားလိုက်အောင်โอเคပြီးတော့ရှင်ကျွန်တော်ဒီလိုနေရာမျိုးရောက်လာလိမ့်မယ်ပေါ့နော်ဒီနေရာရောက်လာလို့ရှိရင်ကျွန်တော်ဒီမှာ connect ကိုဆက်နှိပ်ပေးလိုက်ပါနှိပ်လို့ရှိရင်ဒီမှာသူ့ဘာသူဘိုင်းလေးဆက်သွားနေလိမ့်မယ်ပေါ့နော်ဒီမှာဘယ်လောက် percent ပြီးသွားပြီလဲဆိုတော့ပြပါလိမ့်မယ်ဒါတော့နည်းမြင်တယ်စောနာထက်ဆက်လို့ရှိရင်တော့โอเคအဲ့ဆိုလို့ရှိရင်Okay အဲ့ဒါလို့ရှိရင်ဒါပြီးတော့ပြီ close ကိုချက်နှိပ်လိုက်ပါပြီးရင်မှာ the installer has finished work ဆိုပြီးပြရတယ်ပေါ့နော်အဲ့ okay ချက်နှိပ်လိုက်ပြီးတော့ရှင်ပြီးသွားပြီဖြစ်ပါတယ်ဆိုတော့အဲ့ဟာကိုဘာမှတော့ရှာမလဲဆိုလို့ရှိရင်ဒီ desktop မှာပုံမှန်ဆိုလို့ရှိရင်တော့ပေါ်ရပေါ့နော်ကျွန်တော်ဆက်မှာတော့ခုမပေါ်ဘူးတကယ်လို့မပေါ်ဆိုလို့ရှိရင် window တစ်ချက်နှိပ်လိုက်နှိပ်ပြီးတော့ရှင်ကျွန်တော်တို့မှာ Premiere Pro 2019ဆိုတော့တွေ့ပါလိမ့်မယ်အဲ့ဟာကိုကျွန်တော်တို့ left click နဲ့ဖိပြီးတော့ပြန်ဆွဲထုတ်လိုက်ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာရောက်လာပြီဖြစ်ပါတယ် okay အဲ့ဒါဆိုလို့ရှိရင်ကျွန်တော် Premiere Pro ခု install လုပ်ပြီးပါပြီဆိုတော့ကျွန်တော်တို့ install လုပ်ပြီးပါပြီဆိုတော့ကျွန်တော်တို့ဖွင့်ခဲ့တဲ့ဒီ
viral production ကိစ္စတွေကိုပြန်ပြီးတော့ဖွင့်လိုက်ပါတော့ဘာလို့လဲဆိုတော့ကျွန်တော်စက်ကို viral ဘာညာကြိုက်မှာဆိုလို့ပေါ့နော်တကယ်ကာကွယ်မကာကွယ်တော့ကျွန်တော်လည်းသိချင်မသိဘူးပေါ့ဆိုတော့အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်လေးကိုချက်လောက်ဖွင့်ကြည့်အောင် okay အခုဆိုလို့ရှိရင်ကျွန်တော်ဖွင့်လိုက်ပြီပေါ့နော်ဖွင့်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာပထမဆုံးဒီ box တွေကြားရလိမ့်မယ်ကြားလို့ရှိရင်ခဏဆောင်လိုက်ပါကျွန်တော်ရှိမှလုပ်ခဲ့တဲ့ project ရဲ့နာမည်ပေါ့နော်တိတ်တော့ရေးမကြည့်ပါဘူးဆိုတော့ new project ခေါ်လိုက်ပါခေါ်ဖို့လို့ရှိရင်ဒီမှာနာမည်ပေးလို့ရပါတယ်ဒီမှာ PR ဂျူတိုဆိုတော့ဒီဟာကိုပမာသိမ်းမလဲဆိုပြီးတော့သူ location ကိုထောက်လို့ရမှာနော် browse ကိုချက်နေလိုက်နေပါရှင်ကို project ဆောက်မဲ့ location ကိုတွားပြီးတော့ project ဆောက်လိုက်ပေါ့နော်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော် folder တစ်ဆောက်လိုက်မယ်ဆိုတော့ကျွန်တော်ဒီမှာ PR beginner course လို့ပြီးရေးထားတယ်ကျွန်တော်အဲ့ဒီမှာတွားပြီးတော့ location တွားပြီးဆောက်လိုက်မယ်ဆောက်ပါရှင်ဒီမှာ general အောက်မှာပိုးရဲ့ဆက်ကတကယ်လို့ GPU တက်ထားရဆိုလို့ရှိရင်ဒီမှာ GPU ရေးပေါ့နော် OpenCL ပေါ့ကျွန်တော်ကကြတော့ဒီမှာ RH 905 HD သုံးတဲ့အတွက်ကြောင့် OpenCL လို့ပေါ်ရပေါ့နော် NVIDIA ကြောင့်တခြားတစ်ခုပေါ့အောက်ကကြောင့်ဒါ CPU နဲ့ run တာပေါ့နော်အပေါ်ကကြောင့် GPU နဲ့ run တာပေါ့ဆိုတော့ဒီအောက်ကဟာတွေရောက်ဒီတိုင်းပါပဲထားလိုက်ပါပြီးတော့ရှင် okay ကိုနှိပ်လိုက်ပါဆိုတော့အခုဆိုရှင်ကျွန်တော် project တစ်ခုဆောက်ပူရပြီပေါ့နော်ဒါပေမဲ့ဒီလိုပုံစံမျိုးတော့ထွက်လာမှာမဟုတ်ဘူးဆိုတော့ကျွန်တော်ဒီလိုပုံစံမျိုးထွက်လာအောင်ကျွန်တော်ဘယ်လိုမျိုး workspace ဆောက်ရမလဲဆိုတဲ့ကိစ္စကိုကျွန်တော်နည်းနည်းလေးရှင်းပြပေးမယ်ပေါ့နော် editing နဲ့ဝင်လိုက်ပါဆိုတော့ကျွန်တော်အမြဲတမ်းသုံးနေကြ default workspace တစ်ခုရှိရပေါ့နော်ကျွန်တော်အဲ့ဒီဥစ္စာကိုဘယ်လိုလုပ်ရလဲဆိုတဲ့ဟာကိုဒီမှာနည်းနည်းလေးရှင်းပြပေးချင်ပါတယ်ဆိုတော့ပထမဆုံးဒီ editing workspace တွေဝင်လိုက်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာ editing workspace တွေဝင်လိုက်ပြီဆိုလို့ရှိရင်ဒီလိုပေါ်လာလိမ့်မယ်အဲ့ခါကျတော့ရှင်ကျွန်တော်ဘယ်ကနေပြီးတော့စလုပ်မလဲဆိုတော့ဒီကောင်လေးကနေစမယ်ပေါ့နော်ကျွန်တော်တို့ဒီကောင်ဒီထိုးလေးတွေရှိရပေါ့နော်ဒီထိုးလေးတွေရှိရဟာကိုကျွန်တော်ထိုးပါလို့ခေါ်ပါတယ်ဆိုတော့ကျွန်တော်တို့ထိုးပါကိုအမြဲတမ်းဟိုးပေါ်ဆုံးမှာပဲထားထားရှိရပေါ့နော်ဆိုတော့ကျွန်တော်တို့ဒီကောင်လေးကိုဘယ်လိုရွှေ့မလဲဆိုလို့ရှိရင်ဒီကောင်ရဲ့ထိပ်ကိုတွားလိုက်တွားဖို့ရှင် left click နဲ့ကြာဖိလိုက်ဖိဖို့ရှင်ဆွဲခေါ်ပါလိုက်ဆွဲခေါ်ပါလို့ရှိရင်ဒီမှာအပေါ်မှာစိမ်းအောင်နဲ့လေးမြင်ရပါလိမ့်မယ်စိမ်းအောင်နဲ့လေးမြင်ရပြီဆိုလို့ရှိရင်တော့လွတ်လိုက်ပါအခါကျတော့ရှင်ဒီနေရာမှာရှိရထိုးပါအခုဆိုလို့ရှိရင်ဟိုးပေါ်ဆုံးတာကိုရောက်ရဖြစ်ပါတယ်ဆိုတော့ဘာတိုင်းအရင်ကြီးနေပေါ့နော်ကြီးနေဆိုတော့ကျွန်တော်နည်းချုံလိုက်ပါမယ်โอเคခြုံမွားကြီးဆိုတော့နောက်တစ်ခုဒါကြတော့ source ပေါ့နော် source ကဘာလဲဆိုတော့ကျွန်တော်တို့ရဲ့ဒီ footage တွေကိုကြည့်ရတဲ့နေရာဖြစ်ပါတယ်ပြီးတော့ရှင်ဒီဘက်ကကြတော့ဒါ effect control ပေါ့နော် effect control ဆိုတော့ effect တွေကိုလာပြီးတော့ edit လုပ်လို့ရတဲ့နေရာပေါ့ဆိုတော့နောက်တစ်ခုကကြတော့audio clip mixer တော့ကျွန်တော်မသုံးပါဘူးနောက်တစ်ခု meter data လည်းကျွန်တော်မသုံးပါဘူးဆိုတော့အဲ့ဒီကိုဖြတ်လိုက်မှဆိုရှင်ဒီနှစ်ခုပဲကျန်ခဲ့ပါတယ်okay ပြောရှင်ကျွန်တော်ဒီအောက်ကိုထပ်သွားမယ်ဒီနေရာကကြတော့ဗာလဲဆိုတော့ကျွန်တော် project ထဲမှာရှိရဲ့ footage တွေပြီးတော့ရှင် audio file တွေဓာတ်ပုံတွေအကုန်လုံးကိုဒီနေရာမှာလာပြီးတော့ကြည့်လို့ရတဲ့နေရာပေါ့နော်ဒီ project ထဲမှာရှိများຢာတွေအကုန်လုံးဒီမှာလာပြီးတော့ကြည့်လို့ရပါတယ်ဆိုတော့နောက်တစ်ခု media browser တော့ကျွန်တော်မသုံးပါဘူးပြီးတော့ရှင် library လည်းကျွန်တော်မသုံးပါဘူးပြီး info လည်းမသုံးပါဘူး effect ကတော့သုံးပါတယ်ပြီးတော့ရှင်marker တော့တစ်ခါလေးသုံးနေဆိုပေမဲ့ဒီမှာတော့ခဏဖြောက်ထားမယ်ပေါ့နော်ပြီးတော့ရှင် history လည်းမသုံးပါဘူးဆိုတော့အခုဆိုလို့ရှိရင်ဒီလိုပုံစံမျိုးဖြစ်သွားပြီပေါ့နော်ဒီလိုပုံစံမျိုးဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်ခုရှိနေတဲ့ဒီနှစ်ခုကိုကျွန်တော်ဒီနေရာကိုပုံမှာဖြစ်ပါတယ်ဆိုတော့ဘယ်လိုပုံမလဲဆိုတော့ဒီအပေါ်ဆုံးနေရာလေးကို left click နဲ့ဖိလိုက်ပါဖိသွားရှင်ခေါ်သွားရှင်ဒီလိုမျိုးဟိုခင်းအောင်လေးကတချမ်းလေးမှာပေါင်နေဆိုလို့ရှိရင်တော့လွှတ်ချလိုက်ပါလွှတ်ချလိုက်ပြီဆိုလို့ရှိရင်ဘယ်လိုဖြစ်သွားမလဲဆိုတော့ကျွန်တော်ဒီမှာ project ထဲမှာရှိများ media တွေအကုန်လုံးမြင်ရမယ့်နေရာတစ်ခုရယ် effect panel ရတဲ့တွေ့ပြီးတော့လို့ရှိရင်ဒီမှာကျတော့ footage တွေကိုလာပြီးတော့ preview ကြည့်လို့ရတဲ့နေရာရယ်ပြီးတော့ရှင် effect control ရယ်ဒီနေရာကျတော့ဒါ program view လို့ခေါ်ရပေါ့နော် program display လို့လည်းခေါ်ရပေါ့ဒီနေရာကဘာလုပ်တာလဲဆိုတော့ကျွန်တော်တို့ဒီ timeline ထဲမှာ edit လုပ်ထားတဲ့ဟာတွေအကုန်လုံးကိုဒီနေရာမှာလာပြီးကြည့်ရတာပါဒီနေရာမှာ edit ဖြစ်တဲ့ဟာတွေအကုန်လုံးကိုဒီနေရာမှာအကုန်မြင်ရမှာဖြစ်ပါတယ်ဆိုတော့ဒါကတော့ကျွန်တော်ရဲ့ default workspace ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီဟာဘယ်လိုသိမ်းမလဲဆိုတော့ဒီ editing ရဲ့ဘေးနားမှာမြင်ကြောင်းလေး၃ကြောင်းရှိရဲအဲ့ဒါလိုနှိပ်လိုက်ပါနှိပ်ပွားလို့ရှိရင်ဒီကောင် CS new workspace တော့ရှိရဲအဲ့အောင်နှိပ်လိုက်ပြီးတော့ရှင်ကျွန်တော်တို့ရဲ့ workspace ကိုဘယ်လိုမျိုးနာမည်ပေးမလဲပေါ့ကျွန်တော်တို့ဒီမှာ PR beginner ဆိုပြီးတော့ပေးလိုက်မယ်
ပြီးရင် okay ကိုနှိပ်လိုက်ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီရှိသမျှ wall space တွေရဲ့အားလုံးရဲ့ထောင်ဆုံးမှာကျွန်တော် PR beginner ဆိုတဲ့ wall space တစ်ခုကအသစ်ထပ်တိုးလာပြီပဲဖြစ်ပါတယ် okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ wall space လုပ်တဲ့နေရာတော့ဒါလေးပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ပထမဆုံးနေ့ introduction video လေးရတော့ပါပဲဒီ part 2ကနေပြီးတော့ final runner ထုတ်တဲ့အပိုင်းထိကိုနေ့တိုင်းတင်သွားပြီးမှာဖြစ်ပါတယ်ဆိုတော့ဒီလိုမျိုး video ဆက်ပြီးကြည့်နေဆိုလို့ရှိရင်ကျွန်တော် YouTube channel လေးလည်း subscribe လုပ်ပြီးတော့တောင်းဆိုပါတယ် okay guys အဲ့ဆိုလို့ရှိရင်ကျွန်တော်တို့ထက် video တွေမှာပြန်လည်ဆုံတွေ့ပါမယ် peace